coronavirus ကူးစက်ခံခဲ့ရတဲ့အသက်တရတစ်နှစ်ရွယ်ပြိတိန်ဖိုးတို့ဟာပြင်လဲကောင်းမွန်လာတာကြောင့်ဆွေးယုံကလည်းဆေးနိုင်ပြီဖြစ်တယ်လို့သိရပါဗျ။ Worcestershire County ကဖြစ်တဲ့ Kewotsen လို့အမည်ရတဲ့အဖိုးအိုဟာခြော်လဲကြပြီးနောက်ခွဲစိတ်မှုခံယူဖို့ဆေးရုံတက်ခဲ့ရတာဖြစ်ပါဗျ။အဲ့ဒီနောက်မှာတော့သူဟာကို့အမူချိန်မြင့်တက်ပြီး coronavirus ကူးစက်ခံရကြောင်းဆစ်ဆေးတွေ့ရှိခဲ့တာပါ။ သူရဲ့ချွေးမှဖြစ်သူချိုးဝတ်ဆိုင်ကတော့အသက်ရွယ်ရဆိုရင်တကယ်ကိုအားအသစ်ဖွဲ့ကြီးကောင်းကြောင်းနေအခုလိုပြန်ပြီးနလှထူလာတဲ့တုံပြန်မှုကဘေးနီးတဲ့ဖွယ်ဖြစ်နေတယ်လို့ဆိုပါရယ်အဖိုးဝတ်ဆက်တက်ရောက်နေတဲ့ Worcestershire Acute Hospitals NHS Trust ရုံကမြန်နေစရာကောင်းလို့နေအဖြစ်ပြပွားပဲဆိုတဲ့ Facebook post တခုတင်ခဲ့ပြီးနောက်မှာသူမကအခုလိုပြောဆိုခဲ့တာပါအဲ့ဒီ post မှာဝင်ရောက်မှတ်ချက်ပေးမှု900ကျော်ရှိခဲ့ကမျှဝေမှုပါလဲအကျင့်3000ကျော်ရှိခဲ့တယ်လို့သိရပါရယ် ထွေးမဖြစ်သူမစ်ဝစ်ဆန်ကသူအခြေအနေကောင်းနေပါပြီမနေ့ကပဲဆေးရုံကနေဆင်းသွားပါပြီလို့ BBC သတင်းဌာနကအတည်ပြုပြောကြားခဲ့ပါရယ်သူဟာဘဝရိပ်သာမှာခြေချော်လဲကြခဲ့တာကြောင့်အသက်တရာတစ်နှစ်အရွယ်မှာခွဲစိတ်မှုခံယူခဲ့ရပါပေမဲ့အောင်မြင်စွာနဲ့အကျော်ပြည့်နိုင်ခဲ့တယ်လို့လည်းသူမကပြောပါတယ်။ဒါအပြင်ကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါကိုပါတုံးလန့်နိုင်ခဲ့တဲ့ကြောင့်လည်းအခုဆိုရင်သူနေထိုင်တဲ့ဘဝရိပ်သာကိုပြောင်းရွှေ့နေပြီဖြစ်တယ်လို့ဆက်လက်ပြောကြားခဲ့ပါရယ်။